တင်းငွေနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ရက်နေ့31ရက်နေ့ကာလအတော်အတွင်းမှာမူလရည်မှန်းထားတာနဲ့လက်တွေ့ကွာဟမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ရန်တိုက်ခံနေနဲ့ရှင်ပြီးမှအလိုရှိရာပြည့်စုံမှုတိုးတက်မှုတွေကိုရရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောက်ကန်ခြင်းတို့ကလည်းထူးခြားတဲ့တက်လန်းနဲ့အောင်မြင်မှုတွေကိုဖန်တီးရယူနိုင်တယ်။စနေနေ့ကကဆုံလာပြည့်နေ့ပုထုနေ့နဲ့တိုက်ဆိုင်တယ်။အဲ့ဒီနေ့မှာဘုရားညောင်ရည်သွင်းခြင်းကုသိုလ်ကောင်းမှုအခြားသောကုသိုလ်ကောင်းမှုတွေလည်းပြုလို့ရတယ်။ဘုရားနေကစားတင်ရန်ရက်ကောင်းရက်မြတ်ဖြစ်တယ်။23ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်သစ်တွေကိုလက်တွေ့သုံးချပြီးတော့ဘဝတက်လန်းပေါ်ပေါက်မယ်။24ရက်နေ့ရပိုင်ခွင့်နေလက်ဝဲပြန်ရမယ်အတိုက်ခံအလုံးကိုကြော်ပြီးဘဝတက်လန်းကြုံမယ်25ရက်နေ့မှာစိတ်ပင်ပန်းသူပင်ပန်းဖြစ်မယ်ပြီးမှအလိုရှိရာပြည့်စုံမယ်26ရက်နေ့မှာမြောက်ရက်ကိုတည်သွားစရာညည်းရှိတဲ့တဲ့လူ၄ယောက်တူတကွခီးသွားခြင်းရှောင်ရမယ်ရန်တိုက်ခံနေတဲ့ရှင်ပြီးလောရမယ်29ရက်နေ့မှာစာရွက်စာတမ်းလက်ပြောင်းလက်လွှဲသတိထားသူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်28ရက်နေ့မှာရံများမယ်မနေ့4နိုင်ခွဲနဲ့6နိုင်ကြာညနေ4နိုင်ခွဲနဲ့6နိုင်ကြာတွေမှာမတော်တဆထိခိုက်မှုပြုပတ်နေကူဆက်ရမယ်29ရက်နေ့မှာတော့ရပိုင်ခွဲ2မျိုးနဲ့တိုးတက်မှုကံနေဆက်တိုက်ပေါ်မယ်30ရက်နေ့ကတော့အလုံးစုံစင်ပြေသောနေတာတိုးတက်တဲ့အချိန်နဲ့ကံစေဝမြမချင်းနဲ့စက်တိုက်ပေါ်ထွက်အကျိုးပေးမဲ့နမိတ်ကိုတွေ့ရပါလေ။ဇာတာပရိနေသောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။36ကိုကနန်းနေ့ကျိုးပေးတယ်။အပန်းရောင်ဒီရောင်ကျက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေကိုဆောင်ရွက်နိုင်ပါတယ်။အနီအောင်ပန်းပွင့်ဖျားတင်ပြီးအလိုရှိရာဆုတောင်းမှာဆုတောင်းပြပါမယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်မေလ22ရက်နေ့ကနေ31ရက်နေ့တောတွဲမှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်။ဘဝလမ်းကြောင်းကံတက်လန်းဖွင့်မယ်။ရည်မှန်းချက်သိအောင်မြင်မယ်။တခါမှမလုပ်ဘူးသေးတဲ့အတုံးသစ်နေရာသစ်တွေကိုဆက်ဆက်လုပ်ကြရခြင်းတွေကြုံမယ်။စိတ်ကူးသစ်တွေနဲ့ဆောင်ရွက်တဲ့ကိစ္စတွေအဆင်ပြေမယ်။ပေါ်ပေါက်လာတဲ့အခြေအနေတွေကိုလက်တွေ့သုံးချပြီးတော့မိမိလိုရာစံတနဲ့ဘဝရည်မှန်းချက်တွေကိုစနစ်တကျပေါ်ထုတ်အကျိုးပေးခြင်းနဲ့ကောင်းခြင်းခံရဲ့နှစ်သာရကိုရရှိမဲ့ကံကြမ္မာကြုံတွေ့ရပါလေ။22ရက်နေ့ကလာပြည့်နေ့ကဆုံလာပြည့်နေ့ကုသိုလ်ကောင်းမှုလုပ်ပါ။ရောင်ရည်သွင်းခြင်းပြုပါ။အနေကစားတင်ရရက်ကောင်းလည်းဖြစ်တယ်22ရက်နေ့မှာကောင်းခြင်းနဲ့စတင်လိုက်ပြီး23မှာရပိုင်ခွင့်နဲ့ပြန်လည်ရရှိခြင်းနဲ့အလိုပြည့်စုံခြင်းကိုဖန်တီးနိုင်တယ်24ရက်နေ့ကတော့ကြံတဲ့အောင်ဆောင်တိုင်းမြောက်လှုပ်တိုင်းထွန်းပေါက်ပြီးတော့စေချမ်းသာခြင်းနဲ့ကံကောင်းခြင်းကိုကြုံ25ရက်နေ့မှာအပြိုင်ဆိုင်နေကြတဲ့ထိုးပေါက်ပြီးတိုးတက်သွားမယ်အရာရာစင်ပြေသောနေထိုင်နဲ့တက်လန်းပွင့်တဲ့နေထိုင်တွေရှိမယ်26ရက်နေ့မှာမတော်တဆထိခိုက်မှုတွေကိုစိုက်ရမယ်။မြောင်းရက်ကိုတည်သွားစရာညဖြစ်တတ်တယ်။နေ့17နိုင်ဝင်းကျင်မှာမတော်တဆထိခိုက်မှုကိုအထူးပြုပြီးကိုစိုက်ရမယ်။အသွားလာနေတိုင်းကိုတော့တာမန်နဲ့ပူပြီးသတိရှိရမယ်အနေထားပါပဲ။29ရက်နေ့မှာအထူးကောင်းတယ်။အရာရာစင်ပြေမယ်။လိုရာပြည့်စုံမယ်။28ရက်နေ့အခက်ခဲကြားထိုးပေါက်ပြီးတိုးတက်မယ်။မနေ့၄နိုင်ခွဲနဲ့6နိုင်ကြညနေ၄နိုင်ခွဲနဲ့6နိုင်ကြကာလနှစ်ခုမှာအနည်းရှိတတ်တယ်အရှင်းမြောက်ရောက်ကိုသွားစေအနည်းဖြစ်တတ်တော့လေကျူဆက်ရမယ်29ရက်နေ့မှာလက်လာပါကံကောင်းခြင်းဘဝတိုးတက်ခြင်းငွေချင်းဥစ္စာဒနာဖွံ့ဖြိုးခြင်းကြောင့်ပဲ30ရက်နေ့မှာမူလရည်မှန်းတာတစ်မျိုးလက်တွေ့တစ်မျိုးကြောင့်ပဲ31ရက်နေ့ကတော့ကောင်းသောကံပေါ်ပေါက်ပြီးရာရာစင်ပြေခြင်းကိုရရှိမှာဖြစ်ပါတယ်။
တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စေနောင်ရှင်ဖြစ်တတ်တယ်တင်ငါကိုကနန်းနေကြိုးပြီးတဲ့အဝါရောင်လိမ္မော်ရောင်နုံနေအောင်နေဝစ်ပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်နိုင်တယ်အဝါရောင်ပန်းဝင်ဖျားကတ်လူပြီးလိုရာဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024မေလ20ရက်ကနေ31ရက်နေ့အတွင်းဟာမိမိဘဝရဲ့ကောင်းသောကံပွင့်မယ်ဝေကြီးကလုံကန်းကစီးပွားကရှင်မချင်းအောင်မြင်မယ်ရပိုင်ခွင့်နေပြန်ရမယ်အခက်အခဲဖြေရှင်းနိုင်မယ်ရှင်ပြိုင်မှုအောင်မြင်မယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားကြုံမယ်အချင်းချင်းမြေတိုင်းလူမွေးရေးစီးပွားရေးအားလုံးအဆင်ပြေမယ်ကျမ်းမာရေးနဲ့ငယ်ချူကြမယ်လုံကန်းကိစ္စစီးပွားကိစ္စရဲတင်းတွေရှေ့တိုးလို့အဆင်ပြေမယ်အစနေ့ရက်နေ့မှာလာပြည့်သွားမယ်ကစွန်လာပြည့်နေကိုယ်ကံစကောင်းပြီအဲ့ဒီနေ့ဖျားသွားမယ်ညောင်ရည်သွားမယ်ကုသိုလ်ကောင်းမှုလုပ်မယ်အနည်းကစားကားတော့နာယူမယ်ရွတ်စုံမယ်23ရက်နေ့လိုရာပြည့်စုံခြင်းရဲ့နှစ်သာရပုံမြင့်သွားပြီစဉ်းစားထားတာတွေလက်တွေ့လုံးလုံးအချိန်ရောက်သွားပြီ24ရက်နေ့မှာအပြိုင်စရာလုံးကိုရှင်ပြီးတော့အမြင်သွားမယ်အရဝေးရကောင်းသောသတင်းစကားရမယ်ပိတ်နယ်လမ်းကြောင်းပွင့်မယ်25ရက်နေ့ခီးကိစ္စအပြောင်းလဲကိစ္စလုပ်ငန်းကိစ္စအလုံးစုံဆင်ပြေမယ်စေကူးသည့်တွေလက်တွေ့လုံးလုံးဆင်ပြေနိုင်တယ်26ရက်နေ့အသွာလာသတိဒါမတော်တဆနေ့ဖြစ်မယ်မြောင်ရောက်ကိုဒီသွားစရာနေဖြစ်မယ်မနေ့စံတိုင်းခွဲနဲ့ဆက်နိုင်ကြပြဿနာတွေလွှမ်းမိုးနေတယ်29ရက်နေ့အလုတ်အချက်ရေရွယ်ချက်တွေမှန်သမျှအောင်မြင်မယ်စေကူထားသည်များအစဉ်ပြေလိမ့်28ရက်နေ့မနေ့မိုးလင်း၄နိုင်ခွဲနဲ့6နိုင်ကြစိတ်တိုးစရာတွေစိတ်ညစ်စရာတွေအလိုရောက်အိမ်မှာဖြစ်နေမယ်ဘယ်သူနဲ့မှမဖြစ်ဘူးဖြစ်နေတဲ့အခြေအနေကြီးကိုမချင်မနှက်နဲ့ဒေါသထွက်လာလိမ့်မယ်ဒေါသနဲ့နှိုးထလာလိမ့်မယ်အဲ့ဒီနေ့အရှင်းပြောက်ရောက်ကုန်ဒီသွားစရာနည်းရှိတတ်တယ်ညနေ၄နိုင်ခွဲနဲ့6နိုင်မှလည်းအတော်တန်စိတ်ပင်ပန်းအနေပဲ29ရက်နေ့ဟာအရာရာဆင်ပြေခြင်းနဲ့လိုရာပြည့်စုံခြင်းနဲ့ရှိလာမယ်30ရက်နေ့မှာအခက်အခဲအချို့ဖြစ်ရှင်းနိုင်လိမ့်မယ်31ရက်နေ့မှာအရာဝဲနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ကြိုးပင်းမယ်ငွေကြေးကံကောင်းခြင်းနဲ့ဘဝတိုးတက်ခြင်းနဲ့ကြုံတွေ့ရလိမ့်မယ်ဒီကာလအတော်တွေမှာတနင်္လာနေ့အင်္ဂါနေ့ဇာသပတိနေ့မွေးသူတွေကောင်းကျိုးပေးတဲ့တနင်္ဂနွေသောကြာနေ့မွေးသူများကြောင့်ဆိတ်ရှုပ်ရလိမ့်မယ်ရှစ်ခုကိုကနံကျိုးပေးတဲ့အနဲ့ရောင်ပြာရင့်ရောင်မိခိုးရောင်တို့ကိုသုံးပြီးလိုရာကိစ္စဆောင်ရွက်ပါအနဲ့ရောင်ပိုက်ဆိုင်လေးတွေဝယ်ပြီးတော့စတင်သုံးဆွဲလိုက်ပါထူးခြားတဲ့အနာဂတ်ကောင်းတွေရသွားကျေးဇူးတင်ပါတယ်။ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်မေလ22ရက်နေ့ကနေ31ရက်နေ့အတွင်းထူးကောင်းတယ်။ဗုဒ္ဓဟူးနေ့နဲ့လပြည့်နေ့နဲ့တိုက်ဆိုင်တဲ့20ရက်နေ့မေလကစုံလပြည့်နေ့ကုသိုလ်ကောင်းမှုလုပ်ပါ။ညောင်ရည်သွင်းခြင်းကုသိုလ်ကောင်းမှုယူပါ။အနေကစားကတာတော်ကိုနားယူပါ။ကိုယ့်အတွက်ထူးလိုက်မယ်။23ရက်နေ့မှာပေါ်လာတဲ့ခွေရည်တွေကကိုယ့်အတွက်ကောင်းသောခွေရည်အတိုက်ခံနေကြတဲ့ထိုးပေါ်ပြီးလွတ်နိုင်တဲ့24ရက်နေ့ကအလုံးစုံဆင်ပြေခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းမြေတားရေးကံကောင်းခြင်းဘဝတိုးတက်ခြင်းချုပ်မယ်25ရက်နေ့မှာထူးခြားတဲ့စာအုပ်တစ်ခုလက်ဆောင်ရနိုင်မယ်ထူးခြားတဲ့ငွေကြေးကံကောင်းခြင်းလည်းပေါ်လာမယ်အရဝင်းနဲ့ဆက်သွယ်ကြုံနိုင်မယ်26ရက်နေ့ကတော့ရန်တိုက်ခံနေရှိတယ်မတော်ဆနေပြစ်မယ်မနာနဲ့လက်တွေကွာဟမယ်ရံများခြင်းနဲ့အတိုက်ခံများခြင်းနဲ့ကြုံမယ်မနဲ့စံတိုင်းခွဲနဲ့ဆက်ရနိုင်ကြအတိုက်ခံတွေသိမ့်များတယ်မြောင်းရက်ကုန်တီသွားစရာနည်းရှိတတ်တယ်29ရက်နေ့မှာတော့ငွေကြေးကိစ္စလုပ်ငန်းကိစ္စအောင်မြင်မယ်တပားသူနဲ့မတူတဲ့ရှုထောင့်တွေကိုယ့်ရဲ့အောင်မြင်မှုလမ်းကြောင်းကိုပုံဆောင်နိုင်လိမ့်မယ်28ရက်နေ့ရံများမယ်အတိုက်ခံများမယ်မနဲ့၄နိုင်ခွဲနဲ့6နိုင်တွင်အတော်တန်စိတ်ပင်ပန်းမယ်၎င်းကြော်သွားပြီးတစစကောင်းသွားမယ်29ရက်နေ့မှာရပိုင်ခွင့်နေလက်ဝဲပြန်ရခြင်းကြံ့ကြာနေသည်များပြန်လဲဆင်ပြေခြင်းချုပ်မယ်30ရက်နေ့ကတော့မိတ်ဆွေကြည်ခဲ့ကူညီရခြင်းဘဝတိုးတက်ခြင်းနဲ့ရှိမယ်31ရက်နေ့မှာလူမျိုးဝဲအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရခြင်းနဲ့တန်လန်းပွင့်ခြင်းနဲ့ကြုံတွေ့ရမယ်တပတ်တာကာလအတော်တွင်မှာ
တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်အခက်အခဲတွေကိုကြုံတွေ့ရတတ်ပါတယ်လေးခုကိုကနာနေ့ကျိုးပေးပါတယ်အပြာရောင်မိခွန်ရောင်နုံးနေရောင်တို့ကိုဝတ်ပြီးအလိုရှိရာကိစ္စဆောင်ရွက်ပါကောင်းခြင်းကံကြမ္မာများရဖို့အတွက်နေ့ဤနိဗ္ဗာန်မှာရှိတဲ့ဘုရားကြီးကြောင့်မှာ လက်ဖက်ချောင်းလူတန်းချင်းပြုပါကျေးဇူးတင်ပါတယ်ကြာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ24ရက်နေ့ရနေ့34ရက်နေ့အတွင်းမှာထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရှိနေမယ်ရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်ပြည့်နေလက်ကြောင့်ပြန်ပွေမယ်ခရီးကိစ္စအစဉ်ပြေမယ်လူမျိုးဝဲအကျိုးပေးမယ် ပြောင်းလဲနေတဲ့ဖြစ်ရသည့်တည်နဲ့တိုးတက်မှုတည်တည်ကိုပေါ်ပေါက်နိုင်တဲ့ချက်ချင်းဆုံးဖြတ်ပြီးရှေတုံလောကကြီးတို့ရဲ့အနှစ်သာရကောင်းကိုရရှိမယ်ကိုယ်ပိုင်တွေးခေါ်တဲ့ယက်တီချင်းနဲ့ဘဝအောင်မြင်ခြင်းစန်းနည်းနေ့လာပြင်းနေ့ကစောလာပြင်းနေ့ဖျားနေကစားတင်ခြင်းကုသိုလ်ကောင်းမှုယူနိုင်တဲ့ညောင်ရည်သွင်းခြင်းပြုနိုင်တဲ့ကောင်းသောကိစ္စမှသမျှဆောင်ရွက်နိုင်တယ်23ရက်နေ့မှာရပိ
sorry, lemma duale me. Nasset chowani, weji can come, boa do deme, yimaja om yame, Matorasa tigam when you give same, Miao Yago di doze and your pit at day, Senanguene serenaja, Adwana give same. Nasset coniani ma kiigan gome, Lumiowe jubime. Nasset she any man, weji kisa, some movement om yame. Ashimiao yat ma, ki doze and your sheet at a give same. Mane. Lena Gwene, Chonaja, Yanni, Lena Gwene, Chonaja, Dima, Adwana Gu Sam. Nasa Goyania Mana ne Ledwigwame, Sapeman Duperman Pieme, Those Enima Udi Jetine Almiame, Those Nianima Yaban Gwene Compian Yame. Tabada Dre Deningri, Faucia, Sinni Mudri, Gonjo Babido, Denelani Jadabrini, Mudumia Jang, Saint Alchetti, Shida De. Nick Kongogan, Joe Bede, a pure same Migo Yanogo, Webido, Alosia, Kisamia, Savanine, eh? And Yan Sori can be Ganyan Kani, Yamudre, Ama Shinide, Thought I the Buddha, Thought I Sebu, Sabia Gwe, a Honey, Goloshavido, Sobia Lepa, Tishari Ganyan Yalaba, Jesu Teman, Taujan name Wedu, Alo, Mingalaba. နောက်နောက်ဆက်လေးမေ22ကနေ32ရက်နေ့အတွင်းစာရွက်စာတမ်းငွေကြေးလက်ပြောင်းလက်တွဲသတိထားရမယ်သူတစ်ပါးကိစ္စကြောင်းဝင်တောင်းယူခြင်းအမှခံခြင်းတာသမျှရှောင်ခြင်းစေတနာဝေဒနာဖြစ်တတ်တဲ့လူယုံဒုက္ခပေးတတ်တဲ့ရန်တိုက်ခံတဲ့ကြုံတတ်တဲ့အမှုကင်းပြဿနာတွေလိုက်ဖြေရှင်းပေးရတယ်ရိုးရောက်ကရောက်ကိစ္စတွေလိုက်တာကုညီရတတ်တဲ့ ငွေကြေးပေးယူမှာအညင်းပွားစရာလေးတွေရှိတတ်တာသိတ္တိရှိတယ်။အနည်းအရတော့ကံကောင်းတဲ့ရက်ပဲ။လာပြင်းနေကစုံလာပြင်းနေဖြစ်တဲ့အတွက်ကုသိုလ်ကောင်းမှုပြုပါညောင်ရင်သွန်လာမှာ။23ရက်နေ့မှာတော့အရာရာသိသတိရှိရ။ကိုမန်းနာနဲ့လက်တွေ့ကုန်ကွာဟာနေတယ်။24ရက်နေ့မှာတော့အညာဆိုးလေးတစ်ဖြည်းဖြည်းကင်းပြီးကောင်းလာ။26ရက်နေ့မှာအပြောင်းလဲကိစ္စစီစဉ်နိုင်တယ်။ခရီးကိစ္စအောင်မြင်နိုင်တယ်။အရာဝေး
Amen. Akekeja topa be a loshia, somewhere a simple mugu yashime. Miao yaga, and near pieta de, segue serenajama, and near kishida de. Nasa conianima, weji lalaba gangame. Ne, then I send a manika in Yanni, thona doze chaja, two gane kanchamago, chione me. Nasa she anima, my daughter's not tigamu and near gusayame. Janieri pieta de. Tanida to him, Manet Lena Gwene, Yanni Manet, Tanida to him, Manet Lena Gwene, Chanel Jan Yanni Lena Gwene, Chanel Jarima, Adwala Gusayami, Shimio Yaka Nieri Len Shinere. Nasa Goyani Maro, a Kekeja, Topa be Delane, Omyamulanyoni, Satai Shinim. Those are any alone on Simpime, those are the any Shimpiamu Madme Omyjine, Delambo Bachini Shime. Jadabadini, Daninganwini, Bodune, Weduri, Gajupide,
တနင်္လာနေ့စနေနေ့ဝဲသူတွေဒုက္ခပေးတတ်တယ်နှစ်ခုကိုကနံကြိုးပေးတယ်အစိမ်းရောင်ပြာရင်ရောင်လက်ပြောင်တွေသုံးပြီးအလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်အဝါရောင်ပန်းပွင့်ဖျားကတ်လူပြီးလောရာဆုတောင်းမှာဆုတောင်းပြေပါမယ်ကျေးဇူးတင်ပါတယ်နေ့နေ့ဝဲသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ကနေစပြီး31ရက်နေ့တောတွင်မှာအပြောင်းလဲနဲ့တိုးတက်မှုလမ်းကြောင်းတွေရှိတယ်။လူလားချက်တွေကလုံးပြည့်စုံမယ်၊လူမျိုးကွဲကျိုးပြည့်မယ်၊ငွေချေးကံကောင်းခြင်းနဲ့တိုးတက်ခြင်းတွေကြောင်းမယ်။အစနေ့နေ့မှာကောင်းခြင်းကံတွေထူးထူးခြားခြားပေါ်တယ်။ကဆုံလားပြည့်နဲ့ကုသိုလ်ကောင်းမှုပြုပါ၊အနေကစားကတာတော်နာယူပါ၊ရွတ်ဆိုပါ။ဖျားနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုအနေကစားတင်ခြင်းဆောင်ရွက်ခြင်းကိုလည်းလုပ်နိုင်တယ်။ရောင်ရည်သွင်းခြင်းပြုရာရက်ကောင်းဖြစ်တယ်။ဒီလိုထူးခြားတဲ့ရည်မျိုးမှာလောရာပြည့်စုံအောင်ဆုတောင်းရင်လေကိုဆုတောင်းပြည့်မယ်23ရက်နေ့မှာအရာရာကောင်းခြင်းဘက်ကိုပုံမနှဆိုင်စွာရရှိလာမယ်23ရက်နေ့မှာတော့အတော်ဆိတ်ရှုပ်ရမယ်ကိုအနေနဲ့စင်ပြေတယ်ဒါပေမဲ့သူများပြဿနာလိုက်ဖြေရှင်းပေးနေရတယ်24ရက်နေ့ကတော့ကောင်းသောနမိတ်နဲ့ချိုးပြေသောကံတွေရရှိလာဒါတော့မိသားစုနဲ့ပတ်သက်လို့စိတ်ပင်ပန်း25ရက်နေ့မှာမမျှော်လင့်ပဲသွားလိုက်တဲ့နေရာတစ်ခုကနေကိုအတွက်အကျိုးရလာနိုင်မယ်ထူးခြားတဲ့ကံပွင့်လာနိုင်မယ်26ရက်နေ့ကမတော်ဆထိခိုက်မှုပြုဆိုင်ရမှာပေါ့ရောက်ရောက်တည်သွားစရာနေဖြစ်တတ်တယ်မနေ့စနေကွဲနဲ့စနေကြသတိထားမယ်ကာလပဲ29ရက်နေ့ကတော့အရာရာရှင်းလင်းတယ်မနေ့စနေ24ရက်နေ့စနေ40ရှိကြညနေ3:36ကနေ့ညနေ6:00တွင်ကိုယ်အတွက်အရာရာကောင်းတယ်28ရက်နေ့မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်မတော်ဆနေပြုဆိုင်ရမယ်မနေ့၄နိုင်ခွဲနဲ့၆နိုင်ကြာသွာလာကျူဆန်မယ်ရှင်းမြောက်ရကုဋ္ဌိသွားစဉ်ကြီးဖြစ်တတ်တယ်။29ရက်နေ့ကတော့အလုံးစုံကံမြင့်မားခြင်းရဲ့အနှစ်သာရကိုရမယ်။ဒါပေမဲ့သဘေဆန္ဒလက်မှတ်ထိုးတဲ့တတိထဂတိအတွဲမပြင်းတဲ့ပြဿနာဖြစ်တတ်တယ်။30ရက်နေ့ကတော့စိတ်ချမ်းသာမယ်ဝေကြီးကံကောင်းမယ်လုံငန်းကောင်း31ရက်နေ့အထူးကံကောင်းခြင်းနဲ့အောင်မြင်ခြင်းတွေဆက်ဆက်မပြတ်ရှိနေတယ်။ဇာတာပတိနေဗုဒ္ဓနေ့စနေနေ့ဝေသူတွေကောင်းကျိုးပေးလိမ့်မယ်တနည်းကလေးတနည်းလားဒုက္ခပေးတတ်တယ်ခွန်ငါကုက္ကနိုင်တွေကျိုးပေးတယ်အစိမ်းရောင်ဖြူရောင်မီးခွန်းရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့ဝါရက်တောင်ဟောင်းတွေရှာဖွေဆွံ့ပြစ်လိုက်ပါကျေးဇူးတင်ပါတယ်